Atadalini number the same Patambisian. I did a Patambisian so Ada Una Bubigan, Koda, High Mew, so Patambisian numbers, Patambisi, Yoko Myogo, Genzo Lila Yavare. I did Yoko Myogo Lila Biroma, I did Yoko Murema Shire. The Murigo, Bisian numbers. Yagaga Mudenga Mansa Janju Quer, Bisianga Dadisha Maba the Disser, the Murin and Dora, no? Pramazo Myogo, Mniani and Nele Jovidabe, Ada Una, Bubegan, Koda, High Mure, Myoko Mu. Number de Asuraga, Aramana Mu, Ovila, Tasuraga, Tazada Mu, Usuraga, Ubanedia Mu, Nansura Nandara Mu, Busura Burizada Mu. Pisuraga Bisa Sadamyu, Kansuraga Kamamu, Noga Haramu, Indria Musu, Mubanamule, Gomu. Eri Gomu Shimele, Pisi Jaima, the Gerano, Domia Ragaro, Mamu, Chomu Love Shivare, Noga Haramu, Indria Muru, Pisa Sadamu, Didomuga, Adone to Nevare. No? Pisada Mule, Donere, Jo Hararu, now some Pide, Angeria, Rubas Angeria, the Dora de Chao Chila me, Trodomuha, Ya Emdama, Gene, Sura, Didare, and Dido Muha, no? A Duinere, but Dido Mu Duinere, and Janet Chomugaro, a Duinare, Aramana Mu, a Duinare, the Hasada Mu, a Duinare, Ubanidia Mu, and Andaramu, Tuburizara Mu, Kama Mu, Eri Chomugaro, a Duinare, Lodamu Champion Mayam. Yuri at the Vodayari. You see, I know me, swing, no? Tomazon, Sabiro Miyama, Benure Temele, who got her a Yakodi, Senare Kama, Benure Temele. A little Temele, Senare Kama, two Yuri at the water of Waligo, Nale Tayame. Aramana Mu swing, who got her a Yago Nakuha, the Kuna the Ku Ion Punide, swing, Aramana Mubo. Dawani and Nimaro, Ion Aramaniga, Chedonga, Aramana, Ma. Amuni and Nilare. Ayo Aramaniga Kidunga, Parale, Aramana, Mass, Vironi and Lidinet, Ningila Jor. Who got her a Yago Nakugo, Shenji, the Kuga, the Kugo, Ion Uni, the Lama, Yula. Uni de Lo, then you became Aramana, Hane, Couchet Chalu, Yare, Swing, Ayu Yuda, Jamido, Amu Mayama. The Ha Sada Palesro, the Ha Adudogoa, Sada, Shida. Go got her a Yagon Naku, you see Nebisobaha, a Dudogoa, the Jaine Pinida, so in Pamule, Bazadamu, the Ha, a Dudogoa, the Jaine, Sada, Sida, go got her a Yagon Nakua, the Jaine Pinida, so in that the Hasada, Mure, Tearome. Tawani Animaro, Jainu Kana, Silaga, Bazada, Malo, Nianima, Jorabo, no? Now, Abba Unan, Usuraga Bamule. Ubanidia Mu Suragaro, Imidama, Jebjane. No? Imidama Jebene, Bemure, Mamma, Dunlumia, Usu, and a Bugubanidia, Tela, Lule, like Abe. Ubanidia, Lacanabu. Bemure, Mamma, Telumia, Usu, Bugubanidia, Teviro, Nansuragaro, Anandaramu, Suragaro, Wuti Shuranga, Nibido, Savare. Who got her a Yagon Nakuha, Wuti the Wutirema, Banire. At the Wutirema bound and Magana shifting and now say Chinide, Jarema, say the Ku Chaquanida, Mashivu Bobia. Erilo shifting now say Chinide, swing, no? Machavan and Shino set Chinide, Visibiso by Mure swing, that Anandra Mure te. Awani and Nimara to Wichide, Machaveli, Shino set, Mache, Anandra, Suvira, Anandra Mulu, Yoval. Anandra, ha, shifting and now say Sasap Chidago, Pobiara. Do we treat them a chabeli, a shin out the macha and Rababe? No. Abba Unam, Burizada, Otu Burizada, no? Shina Pibiro, Mia Pidedia, Otu Burizada, the Otu Yotu Dengama, Lanchibo, Saku to Dodo, Zeodu, Nakana, Kaya, Haria, Otu, Navale, Chauba, Eddie Woodhill Chaubadi, the pack. Eddie Woodhill Chaubago, Mide, Wayne, Chaubadi, the pack, Saku, Negoda, Negana, Zangawini. No, everyone Chaubadi, Erilo, no, American Diana, Media Dea, the first 20 Hobila, Spiggy, Swing, and Pamule, Utuburi Zadamure, Aveni animaro Nedia Nedida Sadwega, Utuburi Zadama,
နေတရားနေတိတာမိတတ်တဲ့တရားနဲ့အမိခံတရားပေါ့ဗျာမိရတဲ့တရားအဲ့ဒီလိုမိတတ်တဲ့တရားနဲ့အမိခံတရားကောက်ထားတဲ့အရာကောက်မျိုးတွေမှာဆိုရင်ပစ္စည်းပစ္စုပန်မျိုးတွေမှာဆိုဝတ္ထုပုရိသရာမျိုးတိုင်ပါတဲ့နော်နောက်ကနနခရိကကမ္မကတော့ပစ္စည်းဘက်ကကမ္မအကြောင်းကံတရားတွေကုသိုလ်ကအကုသိုလ်ကစေတနာတွေထားရမယ်ပစ္စုပန်ဘက်ကတော့အကျိုးဥပ္ပတရားတွေကိုထားရမယ်ဒါလို့အကြောင်းကံတရားအကျိုးဥပ္ပတရားဆိုရင်နနခရိကကမ္မမျိုးပြိုင်ပေါ့နော်အကြောင်းကံကျိုးပြီးဆက်လက်ရှိမှုပကတုပါမျိုးကမ္မမျိုးကိုပြောတာပါနနခရိကကမ္မကိုပြောတာဟုတ်ပြီလားနော်ကျန်တဲ့ဟာတွေကွဲပြားခြားနားမှုတွေရှိမြဲဆိုရင်တော့အလုံးပြတဲ့ထက်လိုက်ပါလေပကတုပနေတရားမျိုးတဲ့ထဲမှာတဲ့ဝိသီကွဲလျက်ရှင်းအောင်ဆက်မှုပကတုဘဝကာလပုဂ္ဂလတို့ကွဲပြားခြားမှုပကတုပနေတရားပစ္စည်းကတော့ကျဲပြတ်ပါတယ်အခြားဘယ်မျိုးထဲမှာထည့်လို့မရဘူးဆိုဘာမျိုးလုပ်လိုက်ရမှာလဲပကတုပနေတရားမျိုးလို့ဒါမျိုးမှတ်နော်ဒီနည်းလေးတွေမှသဘောပေါက်ထားပြီဆိုရင်ကိုကောက်ထားတဲ့အရာကောက်ဟာဘယ်မျိုးနဲ့တင့်တော်တယ်ဆိုတာသိသွားမှာနော်အဲ့ဒီလိုမျိုးနဲ့တင့်တော်တယ်ဆိုတာကိုသိမှလည်းပစ္စည်းပြိုင်တဲ့အခါမှာမှန်ကန်တဲ့ပစ္စယတ္တိတွေထွက်မှာတဲ့ဗျာဥပဒကကြီးဆိုကြည့်ပါယန္တုကနာပြလကသာသာတမံအာယောအမိကပိတုံကအာရမဏမံတဝိတိတေမတာပဲလျက်ရှင်းသောဇမတ္တနန္တရာနေတရားနေတိတာဆက်လွယ်ကဝိတုပုရိသတာမံကြောင်းကံကျိုးပြီးဆက်လျက်ရှိမှုပကတုကမျိုးကံမှာဝိတိကွဲလျက်ရှင်းသောဆက်မှုပကတုဘဝကာလပုဂ္ဂလတို့ကွဲပြားခြားမှုပကတုဟုတ်ပြီဗျာအလုံးတော့မှာအာသဥဏပဲစဆိုလိုက်ပါအလုံးအာသဥဏပုပ္ပေကံကိုတံဟိုင်းမျိုးတဲ့အာသဥဏပုပ္ပေကံကိုတံဟိုင်းမျိုးဒေတိတံအဲ့ဒီနည်းရလေးတွေကိုအခြေခံပြီးတော့ပစ္စည်းပြပစ္စယတ္တိထုတ်တာလေးတွေကိုတွက်ချက်ပါတယ်ပေါ့အဲ့ဒီတော့စပြီးတော့စီးမင်းနေစပြီးတော့ပြောကြတာပေါ့ဗျာပစ္စည်းပြထဲမှာအာသဥဏပုပ္ပကံကိုရဟိုင်မျိုးအာရမဏမျိုးကိုနည်းနည်းလေးလေ့လာကြည့်ရအောင်ပါတဲ့အာရမဏမျိုးကိုလေ့လာတော့မယ်ဆိုရင်တော့ဟုတ်အရင်တုန်းကတော့ပစ္စည်းပြန်ကိုလှုပ်ချင်တယ်ဆိုရင်ပစ္စည်းပြန်ကိုကျင့်ညက်နေအောင်ရမှာတော့ဒီပဋ္ဌာန်းပညာဝါဒတွေဗာလိညာတွေရမှာတော့ဒါမျိုးတွေနဲ့ပြောကြတာပေါ့ဗျာနှောင်းကမှာတော့တဖြည်းဖြည်းနဲ့ချုံလာပြီးတော့အားလုံးကိုခြုံငုံသုံးသပ်မိတဲ့သုဒ္ဓသင်္ချာကိုပဲဗราဏထားပြီးတော့ပြောကြတော့တယ်သုဒ္ဓသင်္ချာကိုလည်းနားလေတယ်ဒီသုဒ္ဓသင်္ချာကိုအခြေခံပြီးတော့သုံးဆွဲတတ်တယ်ဆိုရင်ပစ္စည်းပြန်တာမခက်ခဲတော့ပါဘူးမလွဲချော်တော့ဘူးဆိုတာသိတာဒီသုဒ္ဓသင်္ချာတွေဆိုတာလဲပစ္စည်းပိုင်းတို့ပဋ္ဌာန်းပညာဝါဒတို့စတဲ့ဟာတွေကိုအခြေခံပြီးတော့ထုတ်ထားတာဆိုတော့သူလည်းအလုံးကိုခြုံငုံမိတဲ့အချင်းချုပ်အနှစ်သာရတွေပါပဲအဲ့ဒီတော့အာရမဏမျိုးရဲ့သုဒ္ဓသင်္ချာကိုကြည့်ပါပထမဆုံးပဋ္ဌာန်းကျမ်းထဲမှာမျိုး၉မျိုးခွဲထားပါတယ်အာသဥဏပုပ္ပေကံကိုရဟိုင်မျိုးတဲ့အဲ့ဒီမျိုး၉မျိုးထဲမှာအာရမဏမျိုးကိုစပြီးတော့လေ့လာပါတော့မယ်အာရမဏမျိုးမှာပစ္စည်းပစ္စုပန်ဟာအာယုံအာရမဏိကဖြစ်လက်ကအာရမဏမှတ်ဆိုတဲ့ဒီကောင်းစဉ်ရဲ့အောက်မှာအလုံးအကျုံးဝင်နေတယ်ဆိုတာသဘောပေါက်ထားပါအာယုံမျိုးပြိုင်နေတယ်ဆိုရင်အရာကောက်ဟာဘလို့ပဲရှိနေတယ်မောင်နှုတ်ကောက်တဲ့ရာကောက်နှစ်ခုဟာတစ်ခုကနေတစ်ခုကိုအာယုံပြုနေရမယ်တစ်ခုနဲ့တစ်ခုအာယုံမပြုဘူးဆိုရင်အာရမဏမျိုးဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဆိုတာသဘောပေါက်ထားပါတဲ့အဲကြောင့်အဲ့ဒီလိုအာယုံမျိုးလေးတွေနော်တစ်ခုနဲ့တစ်ခုအာယုံပြုတဲ့အခါမှာလဲတာမန်အာယုံပြုတာလားအလေးအမြတ်အာယုံပြုတာလားနော်အဲ့ဒီသဘောလေးတွေကွဲပြားသွားတဲ့အတွက်ခု
အာရမဏမျိုးမှာကိုပဲသုဒ္ဓသင်္ချာခွဲလိုက်တော့ကန္တအပိုင်း1 2 3 4 5 6ဆိုမနှပိုင်းတော့ခွဲပြလိုက်တယ်6ပိုင်းတော့ခွဲပြလိုက်တယ်နော်အဲ့ဒီ6ပိုင်းခွဲပြသွားသည်အလောစွာနောက်ဆုံးမှာပစ္စည်းပြိုင်တဲ့အခါမှာပစ္စည်းအတ္တိထုတ်တဲ့အခါမှာရေတွက်တွေမတူတော့ဘူးဒါကြောင့်နောက်ဆုံးရေတွက်မှာနံပါတ်1ဇေယျနှုန်းကတော့ပစ္စည်းရတစ်ပါးပဲရှိတယ်နံပါတ်2ဇေယျကျတော့3ပါးဖြစ်လာတယ်ဟိုနံပါတ်3ဇေယျကျတော့4ပါးဖြစ်လာတယ်ဟာ9နဲ့6မှာ6ပါးဖြစ်တယ်4နဲ့5မှာ6ပါးဖြစ်တယ်နောက်ဆုံး6မှာဆိုရင်တော့10ပါးလေးဖြစ်သွားတယ်နော်ပစ္စည်းအတ္တိရတာရေတွက်တူသလားမတူဘူးဒါဘာလို့မတူတာလဲဆိုတော့ကိုကောက်ထားတဲ့ရောက်ကောက်နှစ်ခုရဲ့အာယုံပြုပုံအခြေအနေတွေကွဲပြားခြားနားသွားလို့ပါဒါမျိုးလေးလည်းမှတ်ရမယ်အဲ့ဒီတော့ပထမဆုံးအာရမဏရဲ့သုဒ္ဓသင်္ချာကိုကျမ်းမြင့်လေ့လာကြည့်နော်သုဒ္ဓသင်္ချာဆိုတဲ့သဘောအတိုင်းပဲအဓိကစဉ်းစားမှာကတော့3ချက်ပဲနော်ပထမဆုံးတော့ကိုယ်သိထားမှာတော့အာရမဏမျိုးဆိုတာကိုသိထားပေါ့အာရမဏမျိုးဆိုတာသိထားရမယ်ပြီးတော့ပစ္စည်းတရားရဲ့ပစ္စုပန်တရားရဲ့ပစ္စယတတ္တိရဲ့ဆိုပြီးတော့သုဒ္ဓသင်္ချာတစ်ခုမှာအဓိကလေ့လာမှာဘယ်နှချက်လဲ3ချက်နော်ပစ္စည်းတရားရဲ့ပစ္စည်းတရားကဘာတွေလဲပစ္စုပန်တရားကဘာတွေလဲအဲ့ဒီပစ္စည်းနဲ့ပစ္စုပန်နော်ဆက်လိုက်ရင်ပစ္စယတတ္တိဘယ်လောက်ထွက်လာမှာလဲဒီ3ခုပဲလေ့လာတာပါပထမဟာတွေကပစ္စည်းရဲ့ခေါင်းစဉ်တွေအာရမဏပစ္စည်းသုဒ္ဓသင်္ချာဝရဏအာရမဏဒုတိယပစ္စည်းသုဒ္ဓသင်္ချာဝရဏဆိုတာခေါင်းစဉ်တွေခေါင်းစဉ်ကတော့ဘာမှအထူးပြောနေကြမလို့ပေါ့ဗျာနော်အဲ့ဒီတော့ပစ္စည်းတရားပစ္စုပန်တရားပစ္စယတတ္တိတရားဒါတွေကိုလေ့လာကြည့်တဲ့ဟောပစ္စယတတ္တိတရားတွေကလည်း1 3တို့4တို့6တို့8တို့ဆိုတာလေသူကပုံသေးအနေနဲ့သွားနေတာဆိုတော့အထူးလေ့လာတာမခက်ခဲဘူးပစ္စည်းနဲ့ပစ္စုပန်တွေကိုလေ့လာတဲ့အခါမှာကြောမှာဟာတဏှာမှာစိတ်တွေအများကြီးပါလိုက်တဏှာမှာကျစိတ်တွေညှော့သွားလိုက်နဲသွားလိုက်ဒါမျိုးတွေဘာကြောင့်ဒီလိုတွေဖြစ်နေတာလဲဒါလေးတွေကိုကိုကနားလည်ထားဖို့ပဲပြီးတော့ပစ္စည်းဘက်မှာသာပါပြီးတော့ပစ္စုပန်ဘက်မှာမပါတာတွေပစ္စုပန်မှာသာပါပြီးတော့ပစ္စည်းဘက်မှာမပါတာတွေဒါမျိုးတွေလည်းနည်းနည်းလေးဆက်လှည့်ပြီးတော့မှတ်သားထားရတယ်အဲ့ဒီလိုမှတ်သားမှသာလေတို့ကပစ္စည်းပြိုင်တဲ့အခါမှာဟာဘယ်ပစ္စည်းရဲ့သုဒ္ဓသင်္ချာတွေမှာဆိုရင်တော့ဟာပစ္စုပန်ဘက်မှာဘာမရှိဘူးဘာရှိတယ်ဆိုတာသိမှာပေါ့ခုအာရမဏပစ္စည်းကိုပဲအဲ့ဒီလိုတူတာနဲ့ထူတာလေးလေ့လာကြည့်လိုက်တော့အာရမဏပစ္စည်းရဲ့သုဒ္ဓသင်္ချာတွေမှာပစ္စည်းဆိုတဲ့အာယုံအကြောင်းတရားဘက်ပစ္စုပန်ဆိုတဲ့အာရမဏိကအကျိုးတရားဘက်ဒီနှစ်ခုမှာနှိုင်းယှဉ်ကြည့်ဘာတွေတူတယ်လဲဘာတွေထူတယ်လဲဒါလေးကိုစပြီးတော့လေ့လာကြည့်တော့နဲတဲ့အရေးအတွက်နဲတဲ့ပစ္စုပန်ဘက်မှာလှမ်းကြည့်ပစ္စုပန်ဘက်မှာဆိုတော့အာရမဏိကပေါ့ဗျာအာယုံပြုတ်တတ်တဲ့တရားတွေဟုတ်တယ်မလားအာယုံပြုတ်တတ်တဲ့တရားတွေဟိုဘက်ကပစ္စည်းအာယုံအကြောင်းဆိုတာကအာယုံအပြုတ်ခံရတဲ့တရားတွေအဲ့ဒီလိုပြုတ်တတ်တဲ့အပြုတ်ခံပေါ့ဗျာပြုတ်တတ်တဲ့ပစ္စုပန်တရားတွေမှာလှမ်းကြည့်လိုက်တော့ဘာပဲတွေ့တယ်လဲဆိုတော့အများဆုံးဖြစ်တဲ့နံပါတ်1ဇေယျကွက်တော်မှာစေတ္တု90စေတ္တုဒွေပညာသဒါပဲတွေ့တယ်အောက်ကဇေယျကွက်တွေမှာဆိုပို့ပြီးတော့နဲသွားတယ်လုံးဝ8ပါးပဲရှိတော့တယ်မာကုသိုလ်8ပါးညာတန်4ပါးတို့လောကုတ္တရာ10ပါးတို့တော့ကျော်ကာမစိတ်54ပါးဒီလောက်ပဲတွေ့တော့တာပါအောက်ကဆိုလဲမရဏန္တနာဇော5ချက်တရားယုံဟုတ်တယ်မလားဒါမျိုးတွေပဲတွေ့လိုက်တယ်အချင်းချင်းပြီးမှလိုက်တော့အာရမဏပစ္စည်းရဲ့သုဒ္ဓသင်္ချာမှာပစ္စုပန်အာရမဏိကအကျိုးတရားဘက်ပေါ့ပစ္စုပန်အာရမဏိကအကျိုးတရားဘက်မှာရှိနိုင်တာကနံတရားပဲရှိနိုင်တယ်ဒီအဖြေထွက်လာရုပ်တရားရှိနိုင်ပါမလားမရှိနိုင်ဘူးเนาะကိုကမောင်ရင်တို့ကပြန်ကျင်တာလဲအာရမဏမျိုးပြန်ကျင်တယ်တစ်ဖက်ကလည်းရုပ်တရားကောက်ထားတယ်ဆိုရင်ညာပုံသေးတွက်လို့ရတယ်ဒီရုပ်တရားကိုပစ္စုပန်ဘက်မှာထားเสียမလို့ဘူးเนาะရုပ်ဆိုတာအာယုံပြုတ်တတ်တဲ့စွမ်းရည်တတ္တိရှိသလားမရှိဘူးဆိုတဲ့အဖြေလဲရလာဒါသုဒ္ဓသင်္ချာကိုကြည့်ပြီးတော့ကောက်ချက်ချလိုက်တာပဲသုဒ္ဓသင်္ချာပစ္စုပန်အာရမဏိကအကျိုးဆိုတဲ့ဇာတ်ကွက်ကိုအပေါ်အောက်အကုန်လုံးလိုက်ကြည့်လိုက်တော့ဟာစေတ္တု90တို့လုံး8ပါးမာကု10ပါးတို့ဟောနောက်ဆုံးမှလိုက်ကြည့်တော့လုံးမရဏဆို5ချက်စိတ်တွေကြည့်ပဲတွေ့တာစိတ်တွေ့လို့သာလဲသူနဲ့ရှင်ဘက်ဖြစ်တဲ့စေတသိက်တွေဆိုတာလဲပါနေတာပါဗရဏအစိတ်ပဲပေါ့နော်တင်းညုပ်ကမ္မထဒီအာရမဏသင်္ဃာတွေမှာလိုက်ကြည့်လိုက်ရင်အာယုံပြုတ်တတ်တာကစိတ်ကပဲအာယုံပြုတ်တတ်တာပါဟုတ်တယ်မလားတင်းညုပ်ဝိဇ္ဇိုဆိုတဲ့အခါမှာစိတ်တံကိုပဲအာရမဏစိတ်တီစိတ်တံဟုတ်တယ်မလားအာယုံကိုသိတတ်တယ်ဒါအာယုံပြုတ်တတ်တယ်လို့ပြောတာ ਨੇ အဓိပ္ပာယ်အတူတူပဲဒါကြောင့်အာယုံပြုတ်တတ်တဲ့သဘောစွမ်းရည်တတ္တိရှိတဲ့စိတ်သူနဲ့တွဲဖက်ပြီးတော့ပါရစေတသိက်ဒီနှစ်ခုကိုပဲအာရမဏမျိုးမှာပစ္စုပန်ဘက်ကထားရတယ်။ကျန်တဲ့တရားတွေထားလို့ရမလားမရဘူး။ဥမာယုတ်တရားထားလို့ရမလားမရဘူး။နိဗ္ဗာန်ထားလို့ရမလားမရဘူး။ပြည့်ညက်ဆိုတာကိုထားလို့ရမလားမရဘူး။ဒါမျိုးတွေကွဲပြားသွားတယ်ဆိုတော့သုဒ္ဓသင်္ချာကိုကြည့်လိုက်တဲ့ကသဘောပေါက်လိုက်တယ်ဒါအကျဉ်းချင်းသဘောပေါက်လိုက်ဒါကြောင့်မောင်တို့မှာပစ္စည်းပြန်ကဲတဲ့ဥမာနိဗ္ဗာန်နဲ့လောကုတ္တရာကိုပစ္စည်းပြန်ကဲတယ်ဆိုတာရှင်းနေပြီတို့ကြက်ထားတဲ့သုဒ္ဓသင်္ချာထဲမှာနိဗ္ဗာန်ပါတဲ့သုဒ္ဓသင်္ချာဆိုတော့အာရမဏတစ်ခုပဲရှိတယ်အဲ့ဒီနိဗ္ဗာန်ဆိုတာလေပစ္စည်းဘက်မှာအများကြီးရှိတယ်ပစ္စုပန်ဘက်မှာလုံးဝမရှိဘူးဟောဒါမျိုးဖြေတွက်ထားရင်ဒါသင်္ကေတနဲ့မှတ်တာဘာမှကိုအထူးပြောကြမလို့တော့နိဗ္ဗာန်ဒီပစ္စည်းအာရမဏပစ္စည်း
သူနဲ့တွဲပြီးပါတဲ့လောကုတ္တရာဖြစ်ခြင်းဖြစ်မဲ့မာကုဖြစ်ခြင်းဖြစ်မဲ့ဒါသည်အာရမဏပစ္စုပန်အာရမဏမျိုးပြန်လိုက်အောင်မယ်ဒါမျိုးအဖြေထွက်လာတာပေါ့သဘောကိုပြောပြတာပါနော်အဲ့ဒါမျိုးလေးတွေကိုမှတ်သားထားပစ္စည်းအကြောင်းဘက်မှာလည်းနှမ်းကြည့်လိုက်တော့နံပါတ်1ဇင်ယဘက်မှာဆိုရင်လည်းစေတကိုကိုယ်စေတမြတ်ရုပ်ထောက်တာနိဗ္ဗာန်ပြည့်ညက်ဆိုပြည့်ညက်ပါထည့်ထားတယ်ဒါကတော့အလုံးစုံသွားအောင်ပြည့်ညက်လို့ထည့်လိုက်တာပါနော်အောက်ကဇင်ယဘက်တွေမှာဆိုလဲစိတ်စေတသိက်ရုပ်တွေပါတယ်အဲရုပ်ဆိုတဲ့ခါမှာလည်းအိဋ္ဌဖြစ်တော့ပါလေနိဗ္ဗာန်ယုတ်အထာရတဒါတွေပါတယ်ဆိုတာလေးတွေသတိထားပေါ့နော်နောက်ကနံပါတ်3ဇင်ယဘက်မှာဆိုရင်လည်းပစ္စုပန်နိဗ္ဗာန်ကိုအထာရတပစ္စုပန်နိဗ္ဗာန်ယုတ်ဖြစ်မှသာလင်နောက်ကပစ္စည်းပစ္စယတတိထုတ်တဲ့အခါမှာ၄မျိုးတိုးမှာပုရိသတအဋ္ဌိအဝိကရဆို၄မျိုးတိုးမှာပစ္စုပန်နိဗ္ဗာန်ရုပ်မဟုတ်ရင်တိုးလို့ရပါမလားမရဘူးเนาะအတိတ်ဖြစ်တဲ့ရုပ်တို့နာခဖြစ်တဲ့ရုပ်တွေဆိုပစ္စုပန်မဟုတ်ဘူးဆိုရင်ရပါဦးမလားမရတော့ဘူးသူ့ရဲ့အကန့်အသတ်ကပစ္စုပန်လို့ကန့်သတ်ထားတယ်ညာသုရသင်္ချာကိုကြည့်ပြီးတော့စဉ်းစားရတာเนาะ၄တို့၅တို့ကတော့အတွေ့နဲ့တယ်သုတတိမှပြန်ရည်တည်ရှိသော18ချက်မြောက်သောစိတ်နှင့်အတူပတ်သောဟာရယဝတ္ထုဒါတေဂန္တိကာလမှာဖြစ်တဲ့ယုတ်တရားနံတရားတွေရဲ့အာယုံပြုတာကိုပြောပြနေတာဟုတ်တယ်မလားငါဆိုလည်းဒီတိုင်းပဲအလေးမြတ်ပြုတတ်သောလုံးစရှိခုအပ်တတ်သောဒါသပ္ပစုပ္ပနိဗ္ဗာန်အထာရတဒါကတော့အတွေ့ရှိသေးတယ်နော်ဒီ6ပါးကတော့ဒီနံပါတ်5ကတော့အတွေ့များတယ်နံပါတ်4ကတော့အင်မတန်မှအတွေ့နေတယ်ဒီတူပါပဲနံပါတ်6လည်းအတွေ့နေတယ်လုံးမရဏနာသော5ချက်အပ်တတ်သောဟာရယဝတ္ထုဆိုတေဂန္တိကာလမှာဖြစ်တဲ့နာယုတ်တရားနဲ့နံတရားရဲ့အာယုံပြုပုံတွေကိုပြောပြတာအဲကြောင့်ဒီ4နဲ့6ဟာအတွေ့နေတယ်အတွေ့နေတဲ့အတွက်ကြောင့်ဒီနေတရားနဲ့ဝိပယုဒ္ဓပါတဲ့10ပစ္စည်းလုံးရတယ်ဆိုတာအာရမဏမျိုးပြိုင်တဲ့အခါမှာရှားပါတယ်တော်တော်များများက6ပစ္စည်းထိပဲကြတာများတယ်6ပစ္စည်းသုံးမဝင်လဲ4ပစ္စည်းနံပါတ်3အုပ်စုတိုင်းပေါ့သုံးမဝင်လဲနံပါတ်2အုပ်စုတိုင်းဘယ်နှပစ္စည်းလဲ3ပစ္စည်းသုံးမဝင်လဲနံပါတ်1အုပ်စုတိုင်း1ပစ္စည်းဆိုတာထွက်သွားတယ်နော်အဲ့ဒီတော့သဘောကတော့ပြောချင်တာကတော့နော်အာရမဏမျိုးတွေကိုထည့်တော့မယ်ဆိုရင်အာရမဏမျိုးရဲ့ပင်မလက္ခဏာနဲ့ပထမဆုံးညီညွတ်ရမယ်အာယုံအာရမဏိကဖြစ်လက်ကအာရမဏမှန်ဆိုတဲ့နော်အဲ့ဒီလိုအာရမဏမျိုးရဲ့ပင်မလက္ခဏာနဲ့ညီမှသာလင်ထည့်လို့ရမယ်ကိုကောက်ထားတဲ့ရကောက်နှစ်ခုဟာနော်တစ်ခုကတစ်ခုကိုအာယုံပြုတ်မနေဘူးဆိုရင်အာရမဏမျိုးမှတ်လို့ပြန်လို့ရပါမလားမရဘူးအာရမဏမျိုးထဲမှာသွားမထည့်နဲ့ကိုကောက်ထားတဲ့ရကောက်နှစ်ခုကတစ်ခုနဲ့တစ်ခုအာယုံအာရမဏိကဖြစ်နေတယ်ဆိုရင်တော့အာရမဏမျိုးတွေကိုထည့်တဲ့ခါမှာလဲဟာဘယ်ဟာကပစ္စည်းဖြစ်တယ်လဲဘယ်ဟာကပစ္စုပန်ဖြစ်တယ်လဲသူ့ရဲ့နှစ်ခုကိုချိန်ပြီးတော့ကြည့်ဒီခိုက်တံမှာအာယုံပြုတ်တတ်တဲ့တရားကဘယ်ဟာလဲအာယုံအပြုတ်ခံရတဲ့တရားကဘယ်ဟာလဲဒီနှစ်ခုကိုရှင်းကြည့်ပြုတ်တတ်တဲ့တရားဒီပစ္စုပန်အပြုတ်ခံရမဲ့တရားဒီပါလဲအာရမဏပစ္စည်းဒါမျိုးပစ္စည်းပစ္စုပန်ကိုခွဲခြားတယ်ပစ္စယတတိထုတ်တဲ့ခါမှာကျတော့ဒီဇာကွက်6ကွက်ထဲမှာလိုက်ပြီးတော့ထက်ကြီးကိုကောက်ထားတဲ့ရကောက်နှစ်ခုဟာဒီဇာကွက်6ကွက်ထဲမှာဘယ်ကွက်နဲ့ညီညွတ်တယ်လဲဟုတ်ပြီလားနော်အာရမဏမျိုးလို့ပြောလိုက်တဲ့နံပါတ်1ဇာကွက်ကတော့ညီညွတ်ပြီးသားပေါ့ဗျာအာရမဏတပစ္စည်းပုံသေးရမှာပေါ့အထူးပြောကြလိုပါမလားမလိုတော့နံပါတ်2အုပ်စုရမရသိခြင်းကိုကောက်ထားတဲ့အရာကောက်အထူးသဖြင့်ပစ္စုပန်ဘက်ကတရားတွေဟာအလေးကလူပြုမပြုနော်အဓိပတိတက်မတက်ပြောတာပါပဲအလေးကလူပြုတယ်ဆိုရင်ဘာတက်မှာလဲအဓိပတိတက်အဓိပတိနဲ့ဥပနိဒေတက်ပြီးတော့3ပစ္စည်းဖြစ်မယ်ဒါအလွယ်ကြည့်တာနော်နောက်ပြီးတော့ကိုကောက်ထားတဲ့ရာကောက်ထက်မှာပစ္စုပန်ပစ္စည်းဘက်မှာလှမ်းကြည့်လိုက်ပစ္စည်းဘက်မှာရုပ်တရားပါမှာပါပစ္စည်းဘက်မှာပစ္စုပန်ရုပ်တရားတွေပါနေတယ်ဆိုရင်ရုပ်တရားပါနေတယ်ဆိုရင်နံပါတ်3အုပ်စုထဲကပုရိသတအဋ္ဌိအဝိကတာရုပ်တွေရပြီးတော့4ပစ္စည်းဖြစ်သွားမယ်ဒါမျိုးပေါ့အလေးကလူလည်းပြုတယ်ရုပ်တရားပစ္စည်းဘက်မှာလည်းရုပ်တရားပါနေတယ်ဆိုရင်အဓိပတိဥပနိဒေယ2ပစ္စည်းကောပုရိသတအဋ္ဌိအဝိကတာ3ပစ္စည်းရော5ပစ္စည်းတိုးလာပြီးတော့အာရမဏဘယ်နှပစ္စည်းဖြစ်သွားမှာလဲ6ပစ္စည်းဖြစ်သွားမှာပဋိသန္ဓေခါတွေပုဒ္ဓိခါတွေဘာမှခွဲခြားမှုမရှိဘူးသုတိခိုက်တဲ့လင်းရိုက်နာနဲ့ရနိုင်တယ်လို့တာမန်သုံးသက်တဲ့နေရာမျိုးဆိုရင်တော့10ပစ္စည်းလုံးအထိဖြစ်နိုင်တာပေါ့နော်ဒါတော့သုဒ္ဓသင်္ချာကိုခြေခံပြီးတော့စဉ်းစားတာပေါ့နော်အဲ့ဒီတော့ပထမဆုံးစပြီးတော့တွေ့တဲ့နေရာလေးတွေနော်စဉ်းစားကြည့်ကြရအောင်တဲ့နော်စပြီးတော့စဉ်းစားကြည့်လိုက်တော့တို့ဒီမှာဟိုဒသနတိတ်မှာပါတဲ့ဒသနေနာတိသောတပတ္တိမဂ္ဂိနာသောဟိနိဗ္ဗာန်ဒသနတော်ဆိုတာလေးနော်သမဏ85 86မှာပါပါတယ်နော်နိဗ္ဗာန်ဒသနတော်ဆိုတာလေးကိုကြည့်ပြီးတော့နိဗ္ဗာန်နဲ့ဒသနတော်ပစ္စည်းပစ္စုပန်ဆက်ဆက်ဟံကိုခေါ်ပြပါပေါ့ပစ္စည်းတိုင်ရမယ်ပေါ့နော်သမဏ85မှာပါတော့နိဗ္ဗာန်ဒသနတော်သောဟိပထမနိဗ္ဗာန်ဒသနတော်ဆိုတော့တွေ့တယ်မို့နော်အမှနိဗ္ဗာန်အရာနဲ့ဒသနတော်အရာကိုပစ္စည်းပြန်ပစ္စည်းနော်အရာကောက်ရင်ပစ္စည်းပြန်ပစ္စယတတိထုတ်ပြပါစာမွဲမှာဒါမျိုးမေးမှာပေါ့နိဗ္ဗာန်နဲ့ဒသနတော်အရာကိုပါတယ်လေ
Yago Bisibian Bisatari Toba, Tamulama. Samana Chisanga also Mavia, also Mabian, Don Jong Yama, Dualime, Nevan and Dadanado, and Nevango, Nienda Docha. Oh, Aligo, Yago Biro, Bisibian Bisatari Toba. Bisibian Kamis, when Soso Yoga Dame, Yagoga, Mudenga, Manswa, Jonju Que. Bisibian the Disha, Maba, the Disway, the D time at Chapanachele. Magia. No, Yagoga, Mudenga, Manswa, Jonju Que, Bisibian the Disha, Maba, the Disway, Dingajago, Chicken Biro, Sendava. Hamazon Yagoba, no? Yago de Niama, Dugo, Dukine Bodi, Chinego, Jiva, Kekajiva. The Botego Magina, Tawajalon, Pawanji, the Kulogo, Chongo, don't that be your G. No? Pawanji, the Kulogo, Chongo, don't that be your G. Pramazon, Senzara, Nevan, Soro, Nevan, Go, Soro, Yagoga, Chinsabi, Doctor, only Vida. As a Nevan, I have call him Malay, Nevan, Loechos, Abama, Machine, then be your colleague. No, Tadana, do, Yendade, oh. Yenda de Surana, Damasana, Yenes, Ham, Yesina, Saku, Yenel, Yenumia, Yara Saku, Yenya, Comala, Tamuris, another sheet. I must another sheet of Madon to Towajalon Nagilato, Yene, Bago Yena, Legilato, Cambogilato, Nevango Yena. A Nevango son of Yesina Yena Mamala, Yena Musaku Yenero, Yenano, Raja Saku Yengo, Pelaito, Mayana. Tapawinjing of Jibiro, Yago Senara, no? Obila, Hadana, Yenes, Yesina Yena Lasoro. Sagu in Sejigo Mala, Sagu Daraji Mala, Sanaledo. Tadana the Votation of Piga Matensadi, Pawunji, Tangwan Bido Giledo. Oh, Shima Gambuji, Yenes, or Nevango Miena, Nevango Yenes, Sagu in Pianino, Hatazu Papimale. Do your Pawunji of Naji, Yene, but do the Niena Lesra, Gadago Naji. But do the Niena Lesra, Ediwajama Bara, Tohi, Tore, I'll check her. No? I would Naji Bido But do the Yenale, Surago, Nambiro, Tonda Damada, and Tatana Ya, Tatana Korea, Yin Griago, but do the Yenale Didoma, no? I read of do the Yenale, what I'm manager, door, and Nebula of Lurele, Doto, Doda Badi, Madi, Hodamana, Doda Badi, Mad, Rajan Diniama, Tatana, Nevango, Yenesura, Bowman Jolino, Logura, Shebalo, Nevango, I am Bido, Yenu Yarabe, Logura Shebalo, Diniama, Golo Meavu. Valole, the Kaidan, you were Jama, Chongo, don't let you like them, Yenaga, but do less or Doga, Pago, Sura, Shima, but Doda, but the Mago, that's on Dadanaya, Power Comale, Doda, but the Mago, Comma, Put on Colo Yamla, Yao, Doda, but the Polar Colo Miao, a Tama Purilla Colo Miao, Hamagunya, Dan, and Nevango, Yena, the Dula, the Yama Colo Yamla, Miabu, Yakao de Sura, Tamu, Paunji, the Kulongo, Chongo, don't let be Roma, Koyava. Yenesura, Pasudi Yenale, Bago Yenale, Kadakan, Korea, Dongu, Chongo, don't let go, Yakao, Tamu Yosena, Hobila, no? The Chunia Jaro, Purida Battery, Yajago Yene, 18 battery, Nima women, Ramuria Saku in Chichen Shimabo, Hobila, no? Pudinia Jaro, Yenaga, Nevango Yene, oh. I don't know Jola and Nevango, I'll be doing Yenina, Logura, Shibao, Shibalo, Malatra, Mahobian, Ure. Catalia Diniama, Dolo, the Lone Vesire. Very those so like that, Toda Badi Malu, Sura, Tatanaya, Power Caudale, Toda Badi Magu. Erilo, Pramazo Yago Mangama, Dalhe, the Sibian, the Saturday Mangama. Pramazo Yago, Lado, with Suado Mono Sagu in Cola Wilson, Noga, Senadana, Gonlevi, Janana, Gonlevi. No? Noga, Suado, our new kitchen, Shedama, Moin Muye Pianilaga, Pankane Yagom Hoda, Mabima, Hoba. No? Yago Mangambo, Yago Mangambo, Surale, to meet her a watchang, the Kulo, Soloyan painted Hago, Chongo, don't that devil, Yijira, the Oga Jibiro Damagone, Yojana, Tababe. No? Kadagan Gria, Nezon, Togu Logo, Chongo, don't that biro, Gauji, to go Kane Yago, go, Tadanata, the won't Yambiro, Palo de Gria, Eri Griago, Batuga Lodale, no? Bago Lonidale. Below Satan say have below Shin and the lay. Bogo Jibio, the Bogo Danama, below say Tamu, Chin and the lay. A chinny, Alongo, Chongo, Donda Biroma, Jago all over Tamu Yochamare. Erido Gudima Katavi, Chongo Donda Colada, Nebanaya, Nebanya, Tadanado Ya, Toda Badi Mago Yara, Jago Tara, no? Yago live she did. Not on the Biroma, Yago Mudenga, Masa Jonjo Query, Laroma, Mudeno Mere,
Yoga le, the sea no meso, go mura shira, Adao and Bubegan, Koran, high mule, and Yogo mura shinira. Yogo mura shinira, so when you read them males, or do mu laknari and laji, Jandu Kana Pilaga, the Hazada Madu Sade, Lazara Mura, Aramna Mura laknari and laji, Damu laji biroma, Pemura fit in the less or twin. Or good Dimaro, Lolico, Mataragaro. Go out to the Yago Nagurama, the Paga, Naban Bani there. Every neighbor go kind bit of Mugo Senzara, think it done as Senzara go, no? Neighbor Pare, Toda Dinchaha, Mugu Murema, Teniama Veshivare, Pema Veshirale, Aramana, the Muma Veshire. Odamana, Zazada Mumale, neighbor Surama Bau, Disiba Mau, Bisoma Bau, Janet Muri Male, Disiba Mau, Bisoma Mau, neighbor go Bara Shidana, Mishu, neighbor Sura, Aramna Muve Pare. Or Tao Tado Apien, go out to the Yago, neighbor Bani Visara. Benure Bongi Telu Joluyane, Aramana Mure Telu Joluyane. Ah, Erilu Dingidan and Maluyado, the water on a Senachila and Toda Badi, Mat, Ti, Nebango, Ayum of you. Kurunakua, Ayo Aramniga, Chimki, Senajira, Bagame, Aramna, shoot on the Senajila, Toda Badi Madi, Nebango, Aum of you, La, Judes, Aramna Muse, Rajani, Somchalaido. Yaga of Mandavi, Yuden Ale, Mandavi, Nessin Mandavi. Nessin Mandavi is Rama, Yagoga, Mudenga, Mansa, Janju Quay, Yamalu Joino, a Janju Quaybo, a Janju Quay, or a Bali Joino, Pisibisu, Quella One, Chinese or the Kure Janamo, Naku Janina. Go out her Yago Naku, Beago Pisiva Tamale, Beago Pisuban Tamale, Tago Senza, Aramna Yuma Swing, a Bucan Deaha, Pisivaga Shime, you dead, Kada, Swing that is she Deaha, Bevagashimale, Pisuban Bagashima. Oh, good Dimasanji like the Nebandi, Pale, a Bucan, I will Bucayama. Now Bucan dea, that's all do with Tamale, Pisivaga, Todabadi Madi, I am you dead the answer of Bevagatamale, Pisio Bambagata, Damu Twade. That's all, Nebandi, Yesidea. Pio Todabadi Madi, Pisio Bandia, or Bugata Yago, Dora the Nachila. Primava, number day, Guatemala, Pisiva Manivan Bare, or Pisova Sedigo goes there, so I am a Todabadima Baula, Bare. Did you have a number near Quatega, Judia, the Tadia John and the Tadia Sota John Bobia, Pisiva Man, Navan, Didan the Kureshi, Pisova Logra, Shiba, Suviro, Shimnila, Eddie Logra Shibara, Todabadima Baula, Bare, or Dao Todo Apian. No, Tora Dinja Shiranga Gila and let his Yaguan Naguan and Ninunire, Pisibizuban, Ninunire, that's all. Oh, Qualado, Yakol and Mandavi, Yudun Alan Mandavi, John Juga and Navandi Jao, Tora Badimadi, a Jew Bisuban, Mandavi. Jagogam, Yudunga, Mansa, John Juga, Pisibanga, that is Maba, the Lisa, Pisibanes, Suja, Sura, Yorawa, Nevanaya, Nevan, Pisidia, T, now Pisidia, Gadu, Kadana Har. Nebanaya, Neban Pisidia, Tadana Doya, Todabadi, Map Pisubandia, Aramana Pisia the Dichin, Chizuki Vati. Edilu Surija Surago, Balubiola, Pisi Piane, Lubiora. Torunakuya, Io Aramniga, Sada Mushinirago, Piasura Babe. No, the Wapin is the Dazana, Dugapinirago, Piasurabo, Dazana Mubo. Nebanaya, Neban Pisidia, Tadana Doya, Todabadi, Map Pisubandia, Tadana Lugila, and Pideno. Tadana, Todabadi, Map Pisubandia, Panajizu Male, Aramana Pisia the Dipian, Chizu Vadi, Daga Pisipine, look for it. Aramana Pisia the Dipian, Chizu Vadi, the Biroma, Pisipanga, the Disha, Pisia the Disha, Erilo, Aramana Mule, Aramana Pisia the Dine, Chizu Kama, Pisia the Didi, Pisi, Blau, China Biro, Bani Omale. Arale Shaya Ome, Bisia the Disha, Chizu and Bisia the Dibo. Erilo Tuma Banana Bisia the Didi, Laisha, Balunine Shamales, Doda then Chago, Chibiro Shava, Kugota Yago Nakuha, Aramna Muremas, Yagua, Piri Ma Padale, Laichi, Laibiro Taichi, no? Nakulo Nima, Bisio Bisuba, Tejanima. Erilo Tejana Laji, Noga, Sonta, Bisia the Di, Toda Jidrago, Lambiro, G, or Raja Namate Masue. Namade Yagama, Bisiva Mala, Neban Bare, Bisiva Mala, Todabadima Bare, so Namade Aramna de Visibongi, Miaula, Share. On Namane Ziagotega Yabus, Namane Ziago Yares, Disia Dom Filama, Banaba Dula Male, Divine, Ubanea. Eri Dola Muninu, Shimshi like there, Bisiva Man, Neban, Hodamona, Bisiva Todabadimas, and Namane Zia, Alsoma Apaima, Bamina,
ပါနေတယ်လောကုတ္တရာ၈ပါးထဲမှာသောတပတ္တိမေဆိုတာပါနေတယ်ဒါကြောင့်အဲ့ဒီလက္ခဏာနဲ့ညီညွတ်တဲ့အတွက်ကြောင့်ဒီပတိဥပနိဒေယနှစ်ပစ္စည်းတိုးလာတယ်အောက်မှာရတာရှိသေးလားဆိုတော့လိုက်ကြည့်လိုက်တော့ပစ္စည်းဘက်မှာလည်းနိဗ္ဗာန်ပါတဲ့အကွက်တွေဆိုတာမရှိတော့သလိုပစ္စုပန်မှာလည်းသောတပတ္တိမေပါတဲ့အကွက်ရှိသေးသလားမရှိတော့ဘူးဒါကြောင့်ပစ္စတတ္တိရှာတဲ့အခါသောတသင်္ချာကိုကြည့်ပြီးတော့ရှာတယ်ထွက်လာတော့၃ပစ္စည်းထွက်လာတယ်ဉာဏ်သောပစ္စတတ္တိများကအာရမဏအဓိပတိဥပနိဒေယပေါင်း၃ပစ္စယတတ္တိဖြစ်ပါသည်လို့သောတသင်္ချာရှုထောင့်ကကောသဘောတော်ဝရှုထောင့်ကကောဒါမျိုးစဉ်းစားပြီးတော့ထုတ်ပါဒါမှတိကျမှန်ကန်တဲ့ပစ္စည်းပြန်တစ်ခုဆိုတာဖြစ်လာတာပါနိဗ္ဗာန်ယနိဗ္ဗာန်ကိုရပါသည်ဒသနာတော်ယသောတပတ္တိမေကိုရပါသည်ဒါကရကောက်တည်ထားတာပြီးတော့နိဗ္ဗာန်ယနိဗ္ဗာန်ပစ္စည်းတရားသည်ဒသနာတော်ယသောတပတ္တိမေပစ္စုပန်တရားအားအာရမဏပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဒါပစ္စည်းပြိုင်ပြတယ်နောက်ပြီးတော့သိုးကြတယ်မယ်ပြန်သောပစ္စယတတ္တိများကအာရမဏအဓိပတိဥပနိဒေယပေါင်း၃ပစ္စယတတ္တိဖြစ်ပါသည်လို့အဲ့ဒီလိုအဖြေထွက်ပါတယ်ရာတဲ့ဥဝါဒထနိဗ္ဗာန်ဒသနာတော်၌နိဗ္ဗာန်ရာနိဗ္ဗာန်ကိုရပါသည်ဒသနာတော်ရာသောတာပတိမေကိုရပါသည်နိဗ္ဗာန်ရာနိဗ္ဗာန်ပစ္စည်းတရားသည်ဒသနာရာသောတာပတိမေပစ္စုပန်တရားအာရမဏပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဉာဏ်နိုင်သောပစ္စယတတ္တိများကအာရမဏအဓိပတိဥပနိဒေယပေါင်း၃ပစ္စယတတ္တိဖြစ်ပါသည်ဟုတ်ပြီဗျာဥစနပါဠနိဗ္ဗာန်ဒသနာတော်ယာနိဗ္ဗာန်ယာနိဗ္ဗာန်ကိုရပါသည်ဒသနာယာသောတာပတိမေကိုရပါသည်နိဗ္ဗာန်ယာနိဗ္ဗာန်ပစ္စည်းများသည်ဒသနာယာသောတာပတိမေပစ္စုပန်တရားအာရမဏပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဉာဏ်နဲ့ဘောပစ္စယတတ္တိများကအာရမဏအဓိပတိဥပနိဒေယပေါင်း၃ပစ္စယဖြစ်ပါသည်ပေါင်း၃ပစ္စယတတ္တိဖြစ်ပါသည်ဟုတ်ပြီဗျာဒါအရာကောက်ကမျိုးသိန်းကမှစွာကြောင်းကျိုးခွဲပစ္စည်းပြိုင်ကတတ္တိရှာမှတ်ပါတတ္တိဆွဲဆိုတော့နိယနဲ့ညီစဉ်းစားသုံးသပ်ပြီးတော့ထွက်လာတဲ့အဖြစ်ပါဘယ်ရှုထောင့်ကကြည့်ကြည့်သူ့ကိုနော်အစစ်စစ်ခံနိုင်ရမယ်ဘယ်ရှုထောင့်ကဟာပစ္စယတတ္တိရဲ့ကြည့်ရင်လိုတယ်ပိုတယ်ဆိုတာမရှိရဘူးဟုတ်ပြီလားအဲ့ဒါမျိုးလေးတွေကိုမှတ်သားထားပါလေတကယ်ဆိုကြည့်ပါဗျာအားလုံးနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ယာနိဗ္ဗာန်ကိုရပါသည်ဒသနာတော်ယာသဗ္ဗတိမေကိုရပါသည်နိဗ္ဗာန်ယာနိဗ္ဗာန်ပစ္စည်းများသည်ဒသနာတော်ယာသဗ္ဗတိမေကိုရပါသည်အာရမဏပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဉာဏ်တော်ပစ္စယတတ္တိများကအာရမဏအဓိပတိဥပနိဒေယပေါင်း၃ပစ္စယတတ္တိဖြစ်ပါသည်ဟုတ်ပြီနော်ဘာကြောင့်တစ်ပစ္စည်းတည်းမထုတ်ဘဲနဲ့၃ပစ္စည်းထုတ်ရတယ်လဲဘာကြောင့်၄ပစ္စည်း၆ပစ္စည်းအာရမဏမြို့ဟာ၈ပစ္စည်းတောင်ရှိတာပဲ၈ပစ္စည်းမထုတ်ရနဲ့၃ပစ္စည်းထုတ်ရတယ်လဲသူ့စီးမြင်လေးတွေကိုသူနားလည်ထားပါနော်ကျန်တဲ့လက္ခဏာတွေနဲ့မညီညွတ်ဘူးနော်ပစ္စည်းဘက်ကလည်းနိဗ္ဗာန်ပဲရှိတယ်ယုတ်တရားမပါတဲ့အတွက်ကြောင့်ပုရိသတာအုပ်စုမရဟုတ်ပြီလားသုတိကာနိကာလမှာဖြစ်တာမဟုတ်တဲ့ကြောင့်နေတရားဝိပယုဒ္ဓလည်းမရဒါကြောင့်သူတို့ကိုထည့်လို့ရမလားမရဘူး၃ပစ္စည်းထည့်လဲပို့လို့မရဘူးပို့လို့မရသလိုရော့လို့လည်းမရပါဘူးတဲ့ပစ္စည်းနဲ့ပစ္စုပန်ကိုလည်းကြောင်းပြန်လုပ်လို့မရဘူးနိဗ္ဗာန်ကိုပစ္စုပန်လုပ်လို့လည်းမရသောတာပတိမတ်ကိုပစ္စည်းလုပ်လို့လည်းမရဘူးအဲ့ဒီလိုကြောင်းပြန်လုပ်တာနဲ့မှတ်တွေဟာလုံးဝပြီးလို့မရတော့ဘူးဆိုတာသဘောပေါက်ထားပါဗျာနော်ဒါကပုံစံတစ်မျိုးပေါ့ဗျာနောက်တစ်မျိုးလေးစဉ်းစားကြည့်မယ်ဗျာဆိုပါစို့နော်စီဝရံဒေတိစီဝရံဒေတိဘေကုသစီဝရံဒေတိပေါ့ဗျာဘေကုသယဟန်အားစီဝရံသင်္ကန်းကိုနော်စီဝရံဒေတိပေါ့ဗျာစီဝရံသင်္ကန်းကိုဒေတိပေးတူတယ်ဒေတိလိုလည်းပြောဒရာတိလိုပဲပြောရတယ်နော်စီဝရံဒေတိဒရာတိပေါ့နော်စီဝရံဒေတိတဲ့အဲ့ဒီစီဝရံနဲ့ဒေတိရကိုရကောက်ပြီးတော့ပစ္စည်းပြန်ပစ္စယတတ္တိထုတ်ပါအောင်တဲ့နော်စီဝရံနဲ့ဒေတိရကိုရကောက်ပြီးတော့ပစ္စည်းပြန်ပစ္စယတတ္တိထုတ်ပါတဲ့တို့နိယနေထဲမှာတော့ကရိယာကံဆက်ဟန်ယုမျိုးအာယုံဟုဆိုပြီးတော့အာယုံမျိုးတစ်ခါတည်းသွားတယ်ဒီတိုင်းလဲအာယုံမျိုးဖြစ်တဲ့နယ်ဆိုပြီးဦးစားပေးစဉ်းစားလို့ဆိုရင်ရှားနိုင်ပါတယ်ဒါပေမဲ့ပစ္စည်းပြိုင်တဲ့အခါမှာသဘောတဘာဝကိုပဲစဉ်းစားပြီးတော့မှဘာလို့မှလဲမျိုးခွဲရမယ်နော်ကံနဲ့ကရိယာပဲဆိုပုံသေးအာရမဏမျိုးလုပ်လို့မရဘူးကတ္တနဲ့ကရိယာပဲဆိုပြီးတော့လဲပုံသေးသာဟဇာတအနန္တရလုပ်လို့ရမလားမရဘူးဆိုတာတော့မှတ်ထားပါနော်ကရိယာကတ္တပြစတဲ့နိယံတွေဟာရေပုံရကိန်းနေပါနော်ပစ္စည်းပြန်ပစ္စယတတ္တိအဘိဓမ္မာနိယတကယ်သဘောတဘာဝကြကြပစ္စည်းပြန်ပစ္စယတတ္တိထုတ်မယ်ဆိုရင်တော့
ကိုကောက်ထားတဲ့ရာကောက်နှစ်ခုကိုမျိုးကိုမျိုးထဲမှာသဘောတဘာဝတွေနဲ့နှိုင်းရှင်စင်တွဲထည့်ပြီးတော့မှပစ္စည်းပြန်ပစ္စည်းတတိထုတ်ပါတဲ့။အော်အခုဒီမှာစီဝရန်ဒေဒီတဲ့သင်္ကန်းပေးလှူတယ်တဲ့အရာကောက်တော့နော်ပထမဆုံးအရာကောက်ရမယ်အရာကောက်ပါမျိုးသင်္ကာမှန်းစွာကြောင်းကျိုးခွဲတဲ့နော်အဲ့ဒီတော့အရာကောက်လိုက်တဲ့စီဝရန်သင်္ကန်းကိုဒေတုပေးလှူတယ်နော်စီဝရန်သင်္ကန်းကိုပါတယ်လေဒေတိပေးလှူတယ်တဲ့ဟောစီဝရန်ဆိုတဲ့အရာကောက်လေးကြည့်နော်အရာကောက်တဲ့အခါမှာပရမတ်တရားဆိုတာစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့နော်နိဗ္ဗာန်ဆိုတဲ့အရာကောက်ဟာမူရင်းဗราဏပုတ်နေလာတာဆိုနိဗ္ဗာန်အရာကောက်ကထင်ရှားတယ်နောက်စောစောလို့နိဗ္ဗာန်စသည်ဖြင့်သူ့ရဲ့အရာကောက်ကထင်ရှားတယ်ဆိုတော့မထင်ရှားတဲ့အရာကောက်လေးတွေနိဗ္ဗာန်လောက်မထင်ရှားတဲ့အရာကောက်လေးရတော့စိတ်စေတသိက်ရုပ်ပဲဒါပဲရှိတာပဲဟုတ်တယ်မလားစိတ်စေတသိက်ရုပ်အဲ့ဒီတည်းကမှသက်ရှိသက်မဲ့ထပ်ပြီးတော့ခွဲလိုက်မယ်ဆိုရင်သက်မဲ့တရားတွေမှာနံတရားရပါမလားမရဘူးစိတ်စေတသိက်စဉ်းစားကြလို့သလားသက်မဲ့တရားတွေမှာမလို့ရုပ်တရားတော်မှာဟောရုပ်ကလည်း၄မျိုးရှိတယ်ကံကြောင့်ဖြစ်တဲ့ကမ္မဇယုတ်စိတ်ကြောင့်ဖြစ်တဲ့စေတဇယုတ်ဥဒုကြောင့်ဖြစ်တဲ့ဥဒုဇယုတ်အာဟာရကြောင့်ဖြစ်တဲ့ဗာလဲအာဟာရဇယုတ်ဆို၄မျိုးမရှိဘူးလားရှိတယ်၄မျိုးလုံးရတာကသက်ရှိတွေမှာပဲ၄မျိုးလုံးရတာသက်မဲ့တွေမှာဆိုရင်တစ်မျိုးပဲရမယ်ရုပ်၄မျိုးတွေကတစ်မျိုးပဲရမယ်ဗာတစ်မျိုးပဲလေဥဒုဇယုတ်တစ်မျိုးပဲရမယ်ကျန်တဲ့ရုပ်တွေရပါမလားမရဘူးကျန်တဲ့ရုပ်တွေကနော်နံတရားတွေနဲ့ပတ်သက်ပြီးတော့မှဖြစ်တဲ့ရုပ်တွေဆိုတော့နော်ကျန်တဲ့ရုပ်တွေစဉ်းစားကြမလို့ဒါကြောင့်ရကောက်တဲ့ခါမှာလည်းအဲ့ဒီလိုလေးပါရတယ်ကိုကောက်မဲ့ပုတ်ဟာတက်ရှိပုတ်လားတက်မဲ့ပုတ်လေးလားဒါမျိုးလေးခွဲခြားတတ်တယ်ဟာတက်မဲ့ပုတ်ဆိုတာနဲ့စိတ်စေတသိက်တွေစဉ်းစားကြမလို့တော့တက်မဲ့ကိုစားပြုတဲ့ပုတ်ဆိုရင်စိတ်စေတသိက်စေတဇာဥဒုဇာဥတွေစိတ်စေတဇာဥတွေကမ္မဇာဥတွေအာရဇာဥတွေစဉ်းစားကြမလို့တော့ဥဒုဇာဥပဲစဉ်းစားကြရှိတယ်ဒါမျိုးလေးဖြေထွက်လာတယ်ခုဒီမှာစီဝရံကိုရကောက်စဉ်းစားလိုက်တော့စီဝရံသင်္ကန်းဆိုတဲ့တက်ရှိလားတက်မဲ့လားဆိုတော့တက်မဲ့ဆိုတဲ့စိတ်စေတသိက်တွေစဉ်းစားကြမလို့တော့ဟုတ်တယ်မဟုတ်လားကမ္မဇာယုတ်တွေအာရဇာယုတ်တွေစေတဇာယုတ်တွေစဉ်းစားလို့သလားမလို့တော့ဥဒုဇာယုတ်ပဲစဉ်းစားရုံပဲဒီတော့အလွယ်ဆုံးစဉ်းစားလိုက်တော့ဥဒုဇာယုတ်ဆိုတော့ရုပ်ရဲ့သဘောကလည်းကလာပအပေါင်းအစည်းအနေနဲ့စဖြစ်တယ်ဒါကြောင့်ဒီသင်္ကန်းမှာအပေါင်းအစည်းအနေနဲ့ပထမဆုံးပါနေမှာပါလေအောက်နိဘောကရုပ်၈ပါးအောက်နိဘောကခွဲခြားဝေဖန်လို့မရတဲ့ရုပ်တရားတွေဟုတ်ပြီလားကလပ်မုံတစ်ခုတစ်ခုမှာအများရန်ဒီ၈ခုပါနေတယ်တဲ့ဝဏ္ဏခန္ဓာရာသောဩဇာဘုဒ္ဓစတုတ္တဆိုတဲ့အောက်နိဘောက၈ပါးဒါဥဒုဇယုတ်တွေမှန်သမျှမလွဲနိုင်တဲ့အရာကောက်ပေါ့နော်ဒီကနေပြီးတော့ထပ်ပြီးတော့တိုးကျင်နေဆိုရင်ဟာနည်းနည်းလေးအတန်ပါတယ်ဆိုရင်နော်ဥဒုဇတတ္တလေးထည့်ပေါ့ဟုတ်ပြီလားနော်အတန်လေးထည့်ခြင်းလဲဆိုဥဒုဇတတ္တကိုထည့်ပေါ့ဟာပေါ်ပါတဲ့သဘောရှိတဲ့လူတာဒိဋ္ဌိကထည့်ခြင်းလဲထည့်ပေါ့မလွဲနိုင်တာကတော့မထည့်ခြင်းလဲမလွဲနိုင်တဲ့အခြေအနေတစ်ခုကတော့ဘာပဲလဲအောက်နိဘောကကို၈ပါးတခါတလေဥဒုဇတတ္တကိုထည့်လို့မရဘူးလားရပါတယ်တဲ့ဒါကြောင့်စီဝရံရကိုရကောက်တော့အဲ့ဒီလိုခွဲခြားသွားတယ်သက်မဲ့ဖြစ်နေတဲ့အတွက်ကြောင့်စိတ်စေတသိက်တွေစဉ်းစားစရာမလိုတော့သူနဲ့တွဲဖက်ပါပြီးတော့ပါမဖြစ်တဲ့ကမ္မဇကမ္မဇစေတဇအာရဇတွေအဲ့ဒီရုပ်၃မျိုးလဲစဉ်းစားကြမလို့တော့ဥဒုဇဥဒ္ဒေစဉ်းစားဥဒုဇဥမှာလဲအခြေခံဖြစ်တဲ့ရုပ်ဆိုပါထွက်လာလဲအောက်နိဘောက၈ပါးဒါစီဝရံပြောလို့ပါကျန်တဲ့တတ်မေတွေမှာလဲအခြေခံတော့ဒီတိုင်းကြီးပဲမောင်တို့ကိုင်းနေတဲ့စာအုပ်တွေဘောပင်တွေခဲရနေနော်နေတဲ့ကြောင်းတွေစားတဲ့ဆွမ်းတွေဟုတ်ပြီလားနော်တောက်တဲ့ဆေးတွေရေတွေအားလုံးဟာတတ်မဲ့လို့ကိုစားပြုပြီးတတ်မဲ့ကိုဟောနေပြီဆိုရင်တော့ဒါပဲအောက်နိဘောက၈ပါးပဲဒါကြောင့်စီဝရံရပါကိုရပါသည်လေအောက်နိဘောကကို၈ပါးကိုရပါသည်အတန်ထည့်ခြင်းလည်းထည့်ဖို့ကွာဟုတ်ရင်တော့လို့ဘောင်ကောက်သင်္ကန်းတရွှန်းရွှန်းနဲ့ပါညာလေးနဲ့ကြားဘူးတာပဲနော်ခုခေတ်သင်္ကန်းတရွှန်းရွှန်းမြည်ရှိသေးလားဝဒရကြီးဟမ်သင်္ကန်းအတန်မြည်လားသင်္ကန်းမှာအတန်ကောက်လို့ရသလားလို့ဟမ်သိမတွေ့ရတော့ဘူးနည်းနည်းတော့တွေ့ရသေးတယ်ပေါ့အဲ့လိုပေါ့ဟမ်ဘယ်မှာတွေ့ရတာတော့ဒီအောင်လားဒီလိုရှိရတယ်နည်းနည်းရမ်းဘလို့နည်းနည်းရမ်းသင်္ကန်းရမ်းသွားတာဟောရမ်းသွားတော့ဘာဖြစ်တော့အဲ့ကြတော့ရှွန်းလို့ပြီးတော့ဟုတ်ပြီရတယ်နော်ကောက်လို့ရပါတယ်ဥဒုဇယုတ်ဆိုတာလဲနော်တတ္ထယုတ်ဆိုတာလဲတတ္တောစိတ်တော်သူဇောဥဒုကြောင့်ဖြစ်တယ်ဟုတ်ပြီလားအတန်တစ်ခုသင်္ကန်းတစ်ခုနဲ့တစ်ခုထိခိုက်တာနော်ရုပ်တရားတစ်ခုချင်းပုတ်ခိုက်ပုတ်ထိမိသွားပြီဆိုရင်အတန်ဆိုတာထွက်ပေါ်လာကောက်လို့ရတဲ့အတိုင်းပဲအခြေခံမဲ့အောက်နိဘောကကို၈ပါးကိုပဲကောက်လိုက်ပြီးတော့စီဝရံရအောက်နိဘောကကို၈ပါးကိုရပါသည်ဒါမျိုးထွက်လာတယ်ဒေတိအရာဟောဒေတိဘာလဲဆိုတော့ပေးလှူတယ်ပေးလှူတယ်ဘသူတွေပေးလှူတာလဲဒါယကာတိပေါ့ဗျာဥပါဒကောဒါယကာတိအလှရှင်သည်ဒါယကောအလှရှင်သည်ဒါမျိုးပေးလှူမှာပေါ့ဘာကိုပေးလှူတာလဲသင်္ကန်းကိုပေးလှူတယ်ဆိုတော့သူ့ရဲ့စိတ်နဲ့စိတ်ထားကိုကြည့်လိုက်မယ်ဆိုတော့ဒါကောင်းတဲ့အလုပ်ကိုလုပ်တာဆိုတော့ယောနိတော်မနတိကာရနဲ့လုပ်နေတာဆိုတော့
မာကုသိုလ်ဟုတ်တယ်မလားဒီမှာဒေတိဆိုတော့ပို့ပြီးတော့ထင်ရှားတာကဒါနစေတနာဟုတ်တယ်မလားဒါမျိုးလေးတွေအဖြစ်ထွက်လာတယ်နော်ဒေတိရပေးလူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာကိုလှမ်းကြည့်လိုက်တော့ခန္ဓာ၅ပါးရှိတာပေါ့ဒါပေမဲ့ဒီခန္ဓာ၅ပါးဒီခိုက်တဲ့မှာသူကဘာလုပ်နေတာလဲစဉ်းစားလိုက်တော့အလူဒါနပေးလူနေတယ်ပေးလူနေတဲ့စိတ်တို့ပဲဆိုတော့မာကုသိုလ်ရှိဒါနစေတနာပြဋ္ဌာန်းတယ်မာကုသိုလ်စိတ်တို့ပဲလို့ဒါမျိုးဖြေထွက်လာအဲကြောင့်ဒေတိကိုရကောက်လိုက်တော့ဘာဖြစ်သွားလဲဒါနစေတနာပြဋ္ဌာန်းတယ်မာကုသိုလ်စိတ်တို့ဘက်ကိုရပါပြီဒါသင်္ကန်းကိုပေးလူလို့ပေါ့တကယ်လို့သင်္ကန်းမဟုတ်ဘဲနဲ့နော်အကုသိုလ်ဖြစ်เสียတွေပေးလူတယ်နော်မစ္စည်းမာနိဘေကွေအပုံညာနိပုံညတမ္ပတာနိလောကသမိန်ဘာလဲလဲမစ္ဆဒါနသမစ္ဆဒါနအိဋ္ဌိဒါနဥဒ္ဓပဒါနစိတ်တကမ္မဒါနတော့အဲ့ဒီလိုမပေးလူတဲ့အလှဒါနတွေကိုပေးလူတယ်ဆိုရင်ဒါအဲ့ဒီဒေတိရဘာကောက်အောင်မလဲအကုသိုလ်ပဲကောက်အောင်မယ်နော်မောဟပြဋ္ဌာန်းတဲ့အကုသိုလ်စေတဘက်ကိုပဲကောက်အောင်မယ်ဒီတည်းတိုက်တယ်မွေးစေတဲ့ဟာတွေကိုတိုက်တယ်ဆိုရင်လက်ဆံကုန်မိမဲ့တဲ့အလှဒါနပြုတာမဟုတ်ဘူးတဲ့အကုသိုလ်ပဲဖြစ်ပါတယ်တဲ့နော်မစ္ဆဒါနသမစ္ဆဒါနပေါ်လန်းသမင်းတွေကြည်တယ်ရုပ်ရှင်ကြည့်ဖို့ဒါယကခံတယ်ဘောလုံးဝကြည့်ဖို့ဒါယကခံတယ်စသဖြင့်အဲ့ဒီလိုသမစ္ဆဒါနပေါ်လန်းသမင်းတွေကိုကြည့်ရှုဖို့ကုန်ကြခံတာလေနော်အကုသိုလ်ပါပဲတဲ့နော်သိန်းပေါင်း90ပဲကုန်ကြခံပြီးတော့ပေါ်လန်းသမင်းတွေနဲ့အလှခံတာဟာအကုသိုလ်ပဲတဲ့အလှမဖြစ်ဘူးတဲ့နော်ဒါပေမဲ့လောကကတော့ပုံညလို့ကောင်းမှုလို့သတ်မှတ်ထားတယ်တကယ်ဖြစ်နေတာတော့အပုံညာတွေပါပစ္စည်းမာနိဘိက္ခွေဒါနာနိပုံညာတမ္ပတာနိလောကသမိအပုံညာနိတကယ်ကတော့အပုံညာဖြစ်နေပါတယ်တဲ့အပုံညာနိအကုသိုလ်တွေဖြစ်နေပေမဲ့လည်းပုံညာတမ္ပတာနိကုသိုလ်လို့လူတွေကထင်မှတ်နေကြတယ်တဲ့ဒါကြောင့်မစ္ဆဒါနသေရက်တွေလည်းတိုက်ကြတယ်သမစ္ဆဒါနပေါ်လန်းသမင်းတွေလည်းငွေပုံကြီးကြမြတ်စွာခံပြီးတော့နော်ပေါ်လန်းသမင်းတွေလောက်ကြတယ်တဲ့စသဖြင့်အဲ့ဒီဒါန၅မျိုးတွေကြတော့အကုသိုလ်ကောက်ရမှာခုကတော့စီဝရံဒေတိသင်္ကန်းကိုပေးလူတယ်ဆိုတော့အဆက်တာကိုပေးလူတာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်မှာလဲမာကုသိုလ်နော်ဒါနစေရနာပြဋ္ဌာန်းတဲ့မာကုသိုလ်စိတ်တို့ဘက်ကိုရပါသည်လို့အဲ့ဒီလိုကောက်စီဝရံရအောက်နိဘောကော၈ပါးကိုရပါသည်စီဝရံရသင်္ကန်းကိုရပါသည်လို့သွားလို့မရအောင်နော်ပြဉ္ညတ်တန်တွေကိုမသုံးပါနဲ့ပရမတ္ထတရားဆိုင်အောင်ကောက်ရမယ်ဆိုပရမတ္ထတရားဆိုင်အောင်ကောက်နော်ပိဏပါဒံရခမင်းကိုရပါသည်ဒါမျိုးသွားမလုံးနဲ့ပိဏပါဒံရလည်းအောက်နိဘောကော၈ပါးကိုရပါသည်ဝိဟာရံရအကြောင်းကိုရပါသည်သွားမလုံးနဲ့ဝိဟာရံရအောက်နိဘောကော၈ပါးကိုရပါသည်အကြောင်းကိုဆိုအပ်တော်လို့ထည့်ကြတော့ထည့်ပေါ့နော်အကြောင်းကိုဆိုအပ်တော်ဆိုတာပညာဝေါ်ရစကားအဲ့ဒါကိုပရမတ္ထတူလာတွေပေါင်းလိုက်ရင်အောက်နိဘောကော၈ပါးပါပဲအကြောင်းကြီးအထက်ပေါင်းဘယ်နေရာပဲရှိနေပါစေအောက်နိဘောကော၈ပါးကိုပေါင်းထားတာတဲ့နေရာတိုင်းမှာအောက်နိဘောကော၈ပါးတွေရှိနေတာပေါ့ဆိုလိုချင်တာကဒါမျိုးဒါကြောင့်စီဝရံရအောက်နိဘောကော၈ပါးကိုရပါသည်ထဲ့ခြင်းသင်္ကန်းဟုဆိုသောအောက်နိဘောကော၈ပါးကိုရပါသည်ရှားတယ်နော်ဒိဋ္ဌိယဒါနစေတနာပြဋ္ဌာန်းသောမာကုသိုလ်စေတုဘက်ကိုရပါသည်ဒါမျိုးဖြေထွက်ရကောက်ကမျိုးသွင်းကားတဲ့မျိုးသွင်းတော့မယ်တဲ့ရကောက်ကမျိုးသွင်းတော့မယ်ဆိုတော့အာတဝဏံပုပ္ပကံကိုရဟာယမျိုးနဲ့စဉ်းစားကြည့်အာယုံအာရမဏိကဖြစ်တယ်ဆိုတော့ဗာမျိုးတဲ့ထဲမှာလဲအာရမဏမျိုးတဲ့ထဲဟုတ်ပြီလားနော်အာယုံဒါမျိုးတဲ့ထဲပေါ့နော်ဓနုခဏဖြစ်နေတဲ့ဆိုရင်သာဇာမျိုးတဲ့ထဲနော်အာရမဏမျိုးနဲ့ပကရုပါမျိုးကတစ်ဖက်နောက်ပြီးတော့သဟဇာတာဝတ္ထုပုရိဇာတာအနန္တရကတစ်ဖက်ဒီနှစ်ခုကိုနည်းနည်းလေးကိုယ်စိတ်ထဲမှာခွဲထားကြည့်အာရမဏမျိုးနဲ့ပါလဲပကရုကမျိုးကိုတစ်ဖက်နောက်ပြီးတော့သဟဇာတာအနန္တရဝတ္ထုပုရိဇာတာကိုတစ်ဖက်ဘာလို့ခွဲခြားစေချင်တာကလဲဆိုတော့သာဇာတတို့အနန္တရတို့ဝတ္ထုပုရိဇာတတို့ဆိုတာကတန်တန်တူမှဖြစ်တာတိကျပို့ပြီးတိတိကျကျလေးပြောချင်တယ်ဆိုရင်သက်ရှိတန်တန်တူတွေမှာပဲအဖြစ်များတယ်လို့လည်းပြောရင်တော့ပြည့်စုံပြောရင်တော့တန်တန်တူမှဖြစ်တာအာရမဏမျိုးတို့ပကရုပါမျိုးတို့ကတန်တန်ကွဲလည်းမဖြစ်ဘူးလားဖြစ်တယ်အာရတန်တန်ကွဲလည်းအရာကောင်းတစ်ခုဟာတန်တန်ကွဲနေရင်လည်းအာရမဏမျိုးပြန်လို့ရတယ်ပကရုပါမျိုးလည်းပြန်လို့ရတယ်သာဇာတတို့အနန္တရတို့ပုရိဇာတတို့တန်တန်တူမှသာလင်ပြန်လို့ရတယ်ဒါလည်းခွဲခြားချက်တစ်ခုပဲเนาะအခုကိုကောက်ထားတဲ့ရောက်ကောင်တစ်ခုကြည့်သင်္ကန်းဆိုတာကဗဟိတပဲဟုတ်တယ်မဟုတ်လားเนาะဒေတိပေးလူတဲ့ဒါယကာကလည်းတန်တန်တစ်ခုဟုတ်တယ်မဟုတ်လားသင်္ကန်းကလည်းတန်တန်တစ်ခုတန်တန်ဘာဖြစ်နေလဲကွဲပြားနေတယ်เนาะတန်တန်မတူဘူးအဲ့လိုတန်တန်တွေကွဲပြားနေတယ်ဆိုရင်သာဟဇာတတို့အနန္တရဝတ္ထုပုရိဇာတ၃မျိုးစဉ်းစားကြလို့သေးလားမလိုတော့ဘူးတဲ့ဒီတဏ္ဏပုဆိုတဲ့၃မျိုးကတန်တန်တူမှကိုယ်တန်တန်မှာဆိုလဲကိုယ်တန်တန်မှာကြီးဖြစ်မှာသူတန်တန်ဆိုလဲသူတန်တန်မှာကြီးဖြစ်မှာအဲ့ဒီလိုတန်တန်တူမှသာလဲတန်တန်တူရင်တဏ္ဏဘူးဒါလေးလည်းမှတ်ထားပါတော့နော်တန်တန်တူရင်ဘာလဲတဏ္ဏဘူးတဲ့တန်တန်နေမတူတော့ဘူးဆိုရင်တော့ကျန်တဲ့အာရမဏမျိုးတို့ပုဂ္ဂရုပါမျိုးတို့စဉ်းစားပေါ့အာရမဏမျိုးတဲ့စဉ်းစားကြည့်ကိုကောက်ထားတဲ့ရောက်ကောက်နှစ်ခုဟာအာယုံအာရမဏိကဖြစ်မဖြစ်စဉ်းစားတော့နော်ဒ
ဒေဒီပိလူတဲ့ဒါကမာကုသိုလ်စိတ်တို့ပဲဖြစ်နေတယ်အဲ့ဒီစိတ်ဟာဘာကိုအောင်ပြုနိုင်တယ်လဲဩကိုလူတဲ့သင်္ကန်းကိုအောင်ပြုဘလူးလားဘူးပါတယ်နော်အဲ့ကြတော့အာယုံမျိုးဖြစ်နိုင်မလားဖြစ်နိုင်တယ်ဆိုရင်အာယုံမျိုးတဲ့ထဲပေါ့ဟုတ်တယ်မလားနော်ဒါကြောင့်ရကောက်ပြီးသွားပြီမျိုးသွင်းပြီးသွားပြီအကြောင်းကျိုးခွဲအာရမဏမျိုးထဲမှာအကြောင်းကျိုးခွဲတော့မယ်ဆိုရင်ကိုကောက်ထားတဲ့ရကောက်နှစ်ခုကြည့်ခုမောင်ရင်တို့စီဝရံဒိဋ္ဌိမှာရကောက်ထားတဲ့တစ်ဖက်ကစီဝရံရယုတ်တရားဒိဋ္ဌိရကြတော့နန္တရားအဲ့ဒီလိုယုတ်တရားနဲ့နန္တရားရကောက်ထားတော့အာရမဏမျိုးရဲ့သုဒ္ဓသင်္ချာမှာလှမ်းကြည့်ပစ္စယုပ္ပံဘက်မှာယုတ်တရားဆိုတာရှိသလားမရှိဘူးယုတ်တရားဟာဘယ်ဘက်ကအမြဲတမ်းနေတာလဲပစ္စည်းဘက်ကနေတယ်ဆိုတဲ့စီဝရံရဖြစ်တဲ့ယုတ်တရားကိုဘယ်ဘက်ကထားလိုက်မှာလဲပစ္စည်းဘက်ကထားနော်ဒိဋ္ဌိရဖြစ်တဲ့နန္တရားကိုပစ္စယုပ္ပံဘက်ကထားသင်္ကေတအနေနဲ့လည်းဒီတိုင်းဖြစ်တယ်လို့သဘောတဘာနဲ့စဉ်းစားကြည့်ရင်လေသင်္ကန်းဆိုတာအာယုံအပြုခံရမှာယုတ်တရားကဟုတ်တယ်မလားပိလူတဲ့စေရနာကအာယုံပြုတ်တတ်တဲ့စွမ်းရည်တတိရှိတယ်။ဒါမျိုးဖြစ်သွားတယ်ဆိုတော့အကြောင်းကျိုးလည်းကွဲသွားပြီ။စီဝရအယအောင်နေဘောကောင်၈ပါးကအကြောင်းပစ္စည်းတရားနော်ဒိဋ္ဌိယဒါနစေရနာပြဋ္ဌာန်းတဲ့မာကုသိုလ်စေတုပအကျိုးပစ္စုပန်တရားဒါမျိုးဖြစ်သွားတယ်။ဒါဆိုပစ္စည်းပြန်လိုက်တော့ဆိုကြတိုင်းပြန်လိုက်အောင်မယ်။စီဝရအယအောင်နေဘောကောင်၈ပါးပစ္စည်းတရားသည်စီဝရအယအောင်နေဘောကောင်၈ပါးပစ္စည်းတရားသည်ဒိဋ္ဌိယဒါနစေရနာပြဋ္ဌာန်းသောမာကုသိုလ်စေတုပပစ္စုပန်တရားအားအာရမဏပစ္စယတတိဖြင့်ကျေစုပြုပါသည်လို့ဒါမျိုးဆိုကြမှတ်နော်စီရံယာအောင်နေဘောကောင်၈ပါးပစ္စည်းတရားသည်ဒါ၈ပါးဗြဟ္မဏပြောတာပါတတ္တယုတ်ထဲလို့၉ပါးလို့ပြောလဲရတယ်နော်သင်္ကန်းကပေါ့ပါပါလေးပဲလူတာဒိဋ္ဌိကထည့်ခြင်းနဲ့ဆိုလဲထည့်လိုက်ပါအောင်ဘာမှမဖြစ်ဘူးနော်စီရံယာအောင်နေဘောကောင်၈ပါးပစ္စည်းတရားသည်ဒိဋ္ဌိယဒါနစေတနာပြဋ္ဌာန်းသောမာကုသိုလ်စေတုပံပစ္စုပန်တရားအားအာရမဏပစ္စယတတိဖြင့်ကျေစုပြုပါသည်ဉာဏ်သောပစ္စယတတိများကဆိုမှပစ္စယတတိရှာတော့ရှာကြည့်လိုက်တော့နော်အာရမဏမျိုးဆိုတဲ့ကနံပါတ်1ဇာတ်ခွက်ဖြစ်တဲ့အာရမဏတပစ္စည်းပုံသေးရမယ်အဓိပတိရမရသိကျင်တဲ့ဆိုကိုကောက်ထားတဲ့တရားနဲ့ပစ္စည်းပစ္စုပန်တရားနှစ်ခုဟာအဓိပတိထဲမှာပါမပါကြည့်ကြည့်နော်ဟောဆိုပါစို့ခုပစ္စုပန်ဘက်ကလှမ်းကြည့်လိုက်တော့မာကုသိုလ်စိတ်တို့ပဲကောက်ထားတယ်မာကုသိုလ်စိတ်တို့ပဲဆိုအဓိပတိအုပ်စုနံပါတ်1ထဲမှာဆိုရင်တော့မာကုသိုလ်ဟာ2ခုမြောက်နဲ့3ခုမြောက်မှာတော့ပါနေတာပဲဒါပေမဲ့ပစ္စည်းဘက်မှာကျတော့ယုတ်တရားပါသလားမပါဘူးပြောချင်တာကမဟာကုသိုလ်ဟာယုတ်တရားကိုအဓိပတိမတက်ဘူးနော်ရိုးရိုးအာရမဏပဲတက်တယ်ဒါကြောင့်အာရမဏတပစ္စည်းပဲရတယ်အဓိပတိဥပနိဒေယမရဘူးဟောယုတ်တရားပါနေတယ်ဆိုတော့အောက်ကနံပါတ်3ဇာတ်ကွက်မှာကျတော့ပစ္စုပန်ဘက်မှာလည်းပစ္စည်းဘက်မှာလည်းပစ္စုပန်နိဗ္ဗာန်တော်အထာရတဆိုတာပါသလိုပစ္စုပန်ဘက်မှာလည်းကာမစိတ်54ပါးဆိုတာတွေ့နေရတယ်။ဟောကာမစိတ်54ပါးထဲမှာမာကုသိုလ်ပါမနေဘူးလား။ပါနေတယ်ဆိုတော့ဒီနံပါတ်ဒီသုရသင်္ချာဇာတ်ကွက်နဲ့တော့သွားညီတယ်။ညီတယ်ဆိုရင်ပုရိသတာအထိအဝိကတာမရဘူးလား။ရတယ်။လွယ်လွယ်ပြောလိုက်တော့ဗျာပစ္စည်းဘက်ကအာရမဏမျိုးမှာပစ္စည်းဘက်ကယုတ်တရားပါနေပြီဆိုရင်ယုတ်တရားရဲ့ပစ္စယတတ္တိတွေဖြစ်တဲ့ပုရိသတာအထိအဝိကတာ3ပစ္စည်းကရတာပါပဲတဲ့။ဒါကြောင့်မူရင်းအာရမဏတပစ္စည်းနဲ့ပေါင်းပုရိသတာအထိအဝိကတာဆို4ပစ္စည်းဖြစ်သွားတယ်။အဲ့ဒါကိုပဲဖြေမှန်ထုတ်လိုက်တော့ပြန်နေသောပစ္စယတတ္တိများကအာရမဏပုရိသတာအထိအဝိကတာပေါင်း4ပစ္စယတတ္တိဖြစ်ပါသည်လို့ဖြေထွက်တယ်နော်စီဝရံယာအောင်နေဘောကောင်၈ပါးပစ္စည်းတရားသည်ဒိဋ္ဌိယဒါနစေရနာပြဋ္ဌာန်းသောမာကုသိုလ်စေတုပပစ္စုပန်တရားအားအာရမဏပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဉာဏ်သောပစ္စယတတ္တိများကအာရမဏပုရိသတာအထိအဝိကတာပေါင်း4ပစ္စည်းဖြစ်ပါသည်ဟုတ်ပြီလားဒီ၄မျိုးပဲရမှာပါအဓိပတိနဲ့ဥပနိဒေယလည်းမရနိုင်သလိုနေတရားနဲ့ဝိပဿနာကိုရနိုင်ပါမလားမရနိုင်ဘူးသူ့ရဲ့သုဒ္ဓသင်္ချာအင်္ဂါအချက်လက်တွေနဲ့မညီညွတ်တဲ့အတွက်လုံးဝမရနိုင်ပါတိုးလို့လည်းမရတယ်လို့လျှော့လို့လည်းမရဘူးပစ္စည်းပစ္စုပန်ကိုလည်းပြောင်းပြန်သွားလို့မရဘူးဒါမျိုးတွေသဘောပေါက်ပါလေတဲ့နော်ဘုရားတရားဘေကုဏစီဝရံဒေတိ၌စီဝရံယာအောင်နေဘောကောင်၈ပါးကိုရပါသည်ဒေတိအရာဒါနစေနာပြဋ္ဌာန်းသောမာကုသိုလ်စေတုပကိုရပါသည်ဒီဝရံယာအောင်နေဘောကောင်၈ပါးပစ္စည်းတရားသည်ဒေတိအရာဒါနစေနာပြဋ္ဌာန်းသောမာကုသိုလ်စေတုပပစ္စုပန်တရားအာရမဏပစ္စယတတိဖြင့်ကျေစုပြုပါသည်ဉာဏ်ဉာဏ်သောပစ္စယတတိများကအာရမဏပုရိသတာအထိအဝိကတာပေါင်း၄ပစ္စယတတိဖြစ်ပါသည်ဥဇနာပါလိုက်ပြန်လိုက်ပါဦးဒီကုသဇောရံဒေဝိနာဇောရယအောင်ဘဝယူဇဘကိုရပါသည်ဒေတိယနာနာစင်္ဃာရတံတော်မှာကုသိုလ်ဘကိုရပါသည်ဇောရယအောင်ဘဝယူဇဘဒေတိယသည်ဒေတိယဒါနစင်္ဃာရတံတော်မှာကုသိုလ်ဘပစ္စုပန်တရားအာရမဏပစ္စယတတိဒေတိပြုပါသည်ဉာဏ်သောပစ္စယတတိများကအာရမဏပုရိသတာအထိအဝိကတာကောင်းဒီပစ္စယတတိဖြစ်ပါသည်
ဟုတ်ပြီဗျာကဲအားလုံးဆိုလိုက်မယ် သားစရသောရသင်္ချာလေးတွေရှေ့သွားထားအောင်ဆိုကြည့်အောင်ဥပဒရာကြီးသားစရအကြီး၄ပစ္စည်းအလက်၄ပစ္စည်းအငယ်9ပစ္စည်းသူအနေနဲ့ရှိပါတယ်အကြီး၄ပစ္စည်းကောင်းစဉ်တစ်ခုဆိုလိုက်ရင်ပြီးတယ်သားစရပစ္စည်းသောရသင်္ချာဝါရ၌သားစရပစ္စည်းသောရသင်္ချာဝါရ၌အချင်းများလည်းကောင်းချင်းနမခန္ဓာစေတသာယုတ်ပိသနိကမ္မသာယောလည်းကောင်းတဲ့သောအလုံးစုံသောပုတိပိသနိနမခန္ဓာ၄ပါးအချင်းများလည်းကောင်းဥပါဒယောလည်းကောင်းတဲ့သောအလုံးစုံသောမဟာဘု၄ပါးအချင်းများတဲ့သောပိလောကာရပိသနိနမခန္ဓာရဝိထုဒီတရားတို့သည်သာသနာပစ္စည်းတော်တရားတို့မြည်ကို၏သင်္ချာနဝပစ္စည်း၄ပါးဖြစ်သည်ပစ္စည်း၄ပါးသောကာသာဇာတာနိတ္တအရိယကရာပေါင်း၄ပစ္စည်းဖြစ်သည်ဟုတ်ပြီဗျာကြည့်ခတ်တာပါမခက်ခဲပါအလက်ကိုသွားလိုက်အညမညပစ္စည်းသောရသင်္ချာဝါရ၌အညမညပစ္စည်းသောရသင်္ချာဝါရ၌အချင်းများတဲ့သောလုံးစုံသောပုရိသေနမခန္ဓာ၄ပါးအချင်းများတဲ့သောစေတသာမဟာဘုဝိတ္တိကမ္မနာမဟာဘုဗိဒာမဟာဘုအာရဒမဟာဘုဝိတုဒမဟာဘုအသင်္ညကမ္မနာမအသင်္ညတပုရိကမ္မနာမဟာဘုအပြင်မဟာဘု၄ပါးအရာဝိဝတဲ့သောပိသောကာပြိနမခန္ဓာပိသောကာပြိနမခန္ဓာတဲ့သောရဝိတုဤတရားတို့သည်ညမညပစ္စည်းတဲ့သောတရားတို့မြည်ကုန်၏သင်္ချာတိနိပစ္စည်း၆ပါးဖြစ်သည်ဟုတ်ပြီ6ပါးလို့ပြောတယ်အလွယ်ပြောလိုက်တော့5ပါးပေါ့ဗျာအကြီးလေးပစ္စည်းနဲ့အညမညနောက်ကတိုးတာလျှော့တာတွေတံပြုတ်ပါတာတွေဝေပြုတ်ပါတာတွေဒါနောက်မှပဲစဉ်းစားတာပေါ့5ပါးပဲအလေကောင်းဟာလေးပဲဆိုလိုက်သင်္ချာတိနိပစ္စည်း5ပါးဖြစ်သည်ပစ္စည်း5ပါးသောကသာဇာတာဣညမိသာဇာတာဣညမိနာနေတ္တအတ္တိအဂရပေါင်း5ပစ္စည်းဖြစ်သည်ဝိပါကပစ္စည်းသောသင်္ချာဝါရ၌အချင်းများလည်းကောင်းချင်းဥပနမခန္ဓာစေတသာယုတ်ပိနိကမ္မသာယောလည်းကောင်းအချင်းများလည်းကောင်းချင်းဥပနမခန္ဓာစေတသာယုတ်ပိနိကမ္မသာယောလည်းကောင်းတဲ့သောအလုံးစုံသောဥပပုတိပိနမခန္ဓာ၄ပါးဘရဝိဝတဲ့သောပိသောကာရပိနိနမခန္ဓာဤတရားတို့သည်ဥပကပစ္စည်းတဲ့သောတရားတို့မြည်ကို၏ဒေချာဧကပစ္စည်း၅ပါးဖြစ်သည်ပစ္စည်း၅ပါးသောကသာဇာတာသာဇာတာနေသာဇာတာနေတရားအတ္တိသာဇာတာနေတရားဥပကအတ္တိအဂရပေါင်း5ပစ္စည်းဖြစ်သည်သံဃာပစ္စည်းသောသင်္ချာဝါရ၌အချင်းများတဲ့သောလုံးစုံသောပုရိသေနမခန္ဓာ၄ပါးဤတရားတို့သည်သံဃာပစ္စည်းတော်တရားတို့မြည်ကုန်၏ဒေချာတိနိပစ္စည်း၆ပါးဖြစ်သည်ပစ္စည်း၆ပါးသောကသာဇာတာဣနမိသာဇာတာဣနမိနာတံမြုဒ္ဓနေတရားအတ္တိအဂရပေါင်း6ပစ္စည်းဖြစ်သည်ဝိရုဒပစ္စည်းသောသင်္ချာဝါရ၌စေတသာယုတ်ပြတိကမ္မသာယောတဲ့သောပိသောကာလကုဏပိသောအခါအာရုပဝလေးကုဒုပဒဝ30ရတရိသုခြင်းသောပုရိသေနမခန္ဓာ၄ပါးအချင်းများတဲ့သောပိသောကာလပိနမခန္ဓာရဝိတုဤတရားတို့သည်ဝိရုဒပစ္စည်းသောတရားတို့မြည်ကုန်၏သေချာတိပစ္စည်း၅ပါးဖြစ်သည်ပစ္စည်း၅ပါးသောကသာဇာတာနေတရားဝိပယုတ်တာအတ္တိအဝိကတာပေါင်း5ပစ္စည်းဖြစ်သည်ဧတုပစ္စည်းသောသင်္ချာဝါရခုနှစ်ပစ္စည်းတော့ထားလိုက်ပါနောက်နေပါဆိုအောင်နော်သောရသင်္ချာတွေတော့နှုတ်တိုးနေအောင်ဆိုတော့သာဝရီမစခင်လေးနော်ပြောလို့မလားကလေးနည်းနည်းဆိုလိုတာကြောင့်အာရမဏကို1ရက်နဝသောဇာတာကို1ရက်ဇဏရတွေ1ရက်3ရက်ပေါ့နော်ဒီက10လောက်ဆိုလိုက်ပြီဆိုရင်နှုတ်တိုးသွားမှာကြည်ရန်တော့လည်းကြက်ပြီးသားဆိုတော့မခက်ခဲတော့ဘူးလေကဲအဲ့ဒါဆိုရင်သုဒ္ဓတာကြီးသုဒ္ဓသင်္ချာနဲ့သာလသုဒ္ဓသင်္ချာအလုံးစုံပဲပြီးရင်တော့ပါတယ်နော်ဒါပြီးတော့2ရက်နေ့မှသာဝသင်္ချာမှာနော်ဆိုလိုက်မယ်အလုံးသားစရပစ္စည်းသုဒ္ဓသင်္ချာဝါရ၌သာသာပါတိတော်ဤ